ါခင်ဗျာလွတ်လပ်တဲ့အာရှတန် RFA ရဲ့ညနေခင်းသတင်းတွေကိုစပြီးထုတ်လွှင့်ပေးပါတော့မယ်။ရခိုင်တပ်တော် ACUC ချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ရဲ့ဇနီးဒေါ်နှင်းစာဖြူတားနဲ့သမီးဖြစ်သူတို့ကိုထိုင်းအာနာပိုင်တွေကချင်းမိုင်မြို့မှာဒီဇင်ဘာလ4ရက်နေ့ကဖမ်းဆီးလိုက်တယ်လို့မိသားစုနဲ့နှီးဆက်သူတွေက RFA ကိုပြောပါတယ်။ချင်းမိုင်မြို့လူမှုကြီးကြပ်ရေးဌာနမှာဗီဇာတက်တန်းတို့ဖို့အသွားမှာထိုင်းထောက်လန်းရေးတွေကဖမ်းဆီးလိုက်တာပါ။ဗိုလ်ချုပ်ထွန်းမြတ်နိုင်ဇနီးဖြစ်သူမနှင်းစာဖြူနဲ့ဖခင်အပါဝင်ညီကိုမောင်နှမ10ဦးဟာအပြတ်မောက်လုပ်ငန်းတွေလုပ်ကင်နေတာကြောင့်ဖမ်းဆီးပြဖို့မြန်မာအစိုးရဘက်ကထိုင်းအစိုးရကိုတောင်းဆိုထားတယ်လို့သိရပါတယ်။ဒီနေ့နေ့လယ်မှာတော့ထိုင်းလူမှုကြီးကြေးဌာနကမနှင်းစာဖြူနဲ့အသားသမီးတွေကိုထိုင်းမြန်မာနယ်စပ်တနေရာကိုရဟန်းရင်နဲ့ခေါ်ဆောင်သွားပါတယ်။ဒီသတင်းနဲ့ပတ်သက်ပြီး ACUC ချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ကိုဆက်သွယ်ဖို့စူးစမ်းပေမဲ့တိကျမှတ်ချက်မရယူနိုင်ခဲ့ပါဘူး။အော်တိုဘာလာတို့ကလည်းဗိုလ်ချုပ်ထွန်းမြတ်နိုင်ရဲ့ညမမမိုးနှင်းဖြူနဲ့ရောက်ဖဖြစ်သူကိုကျော်နိုင်တို့ကိုထိုင်းရဲတပ်ဖွဲ့ကဖမ်းဆီးပြီးမြမအာနာပိုင်တွေကိုလွှတ်ပြောင်းပေးခဲ့ပါတယ်။သူတို့နှစ်ဦးကိုပြည်ထရေးကတရားလိုလိုပြီးအကြမ်းဖက်မှုတိုက်ဖြစ်ရေးဥပဒေနဲ့အမှုဖွင့်တရားဆက်ဆိုထားပါတယ်ခင်ဗျာ။ရခိုင်ပြည်နယ်ကြောက်တော်မြို့အဝယ်မှာဒီကနေ့မနက်တပ်မတော်ကရှင်းလင်းပစ်ခတ်မှုတွေလုပ်ခဲ့ရမှာကလေးတအူးတေဆုံးသွားတယ်လို့မြို့ကန်တွေကပြောပါတယ်။ဒီကနေ့မနက်9နိုင်လောက်ကပောက်ကွဲသံတစ်ခုထွက်ပေါ်လာပြီးနောက်တပ်မတော်ကရှင်းလင်းပစ်ခတ်ခဲ့တာဖြစ်ပါတယ်။တေဆုံးသွားတဲ့ကလေးရဲ့ရုပ်လောင်းကိုစေယုံရင်ခွဲယုံကိုပို့ထားတယ်လို့ကြောက်တော်မျိုးဖြူစင်မြစ်တာပရိတလူမှုကူညီရေးအသင်းဥက္ကဋ္ဌဦးညီဘူးကပြောပါတယ်။အဲ့ဒီနေရာအနီးတစ်ဝိုက်မှာသူတို့နဲ့တိုက်ပွဲဖြစ်ပွားတာမရှိခဲ့ဘူးလို့အေးပြောခွင့်ရသူခိုင်သူကကပြောပါတယ်။ဒီပစ်စင်နဲ့ပတ်သက်လို့အနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းဦးစီးဗိုလ်မှူးကြီးဝင်းစော်ဦးကိုအာရဖီကဆက်သွယ်မေးမြန်းခဲ့ပေမဲ့ဒီကနေ့ညနေပိုင်းအထိဖုံးလက်ခံဖြေကြတာမရှိပါဘူးခင်ဗျာ။ကြောက်တော်မျိုးနဲ့မိဝကြီးရွာမှာတပ်မတော်စစ်ကြောင်းကခေါ်ဆောင်သွားတဲ့အမျိုးသား6ဦးကိုပြန်လွှတ်ပေးဖို့မိသားစုဝင်တွေစုပေါင်းလက်မှတ်ထိုးပြီးအသနားကန်စာပေးပို့လိုက်ပါတယ်။ကာကွယ်ရေးဝန်ကြီးဌာနပြည်သူ့လွှတ်တော်တိုင်ကြားစာနဲ့အသနားကန်စာရေးရာကော်မတီဥက္ကဋ္ဌတို့ကိုလိတ်မှုပြီးတော့စစ်တွေစာတက်ကနေတဆင့်မနေ့ကပေးပို့လိုက်တာပါ။နိုဝင်ဘာလ21ရက်နေ့မှာအဲ့ဒီရွာသားတွေကိုတပ်မတော်စစ်ကြောင်းကလမ်းပြအဖြစ်ဖမ်းဆီးခေါ်ဆောင်သွားတာလို့ဆိုပါတယ်။စစ်ကြောင်းတာဝန်ရှိသူတွေကိုရွာလူကြီးအချို့ကတွားရောက်တွေ့ဆုံခဲ့ရမှာပြန်လည်ပေးမယ်လို့ပြောပေမဲ့တွေ့ဆုံခွင့်မရခဲ့ဘူးလို့ပြောပါတယ်။ကြောက်တော်မျိုးနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဦးထွန်းဝင်းကအဲ့ဒီရွာသား6ဦးနဲ့ပတ်သက်ပြီးလွှတ်တော်ကော်မတီတွေမြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်တို့နဲ့တွေ့ဆုံဆွေးနွေးဖို့စီစဉ်နေရလို့ပြောပါတယ်။ပြန်လို့မလာသေးတဲ့လူ6ဦးကိစ္စနဲ့ပတ်သက်လို့တပ်မတော်ပြောခွင့်ရသူတွေကို RFA ကဆက်သွယ်မေးမြန်းခဲ့ပေမဲ့ဒီနေ့ညနေပိုင်းအထိပြန်လည်မဖြေကြပါဘူးခင်ဗျာ။ဘူဒီတော်မြို့နယ်ဂူတာပြင်ကြီးရွာမှာမွတ်စလင်တွေကိုအစုလိုက်အပြုံလိုက်တပ်ဖြတ်ခဲ့တာနဲ့ဆက်လျင်းပြီးတပ်မတော်နဲ့အရက်သားတရလူတွေကိုစတင်စစ်ဆေးနေတယ်လို့တပ်မတော်ကာကွယ်ဦးတီချုပ်ရုံကသတင်းထုတ်ပြန်ထားပါတယ်။စစ်ဆေးခံရတဲ့အရာရှိနဲ့အရက်သားတရလူရဲ့နာမည်တွေကိုတော့ဖော်ပြမထားပါဘူး။စစ်တရားရုံးကိုမိသားစုဝင်တွေတက်ရောက်ကြားနာခွင့်ရှိကြောင်းဗိုလ်မှူးချုပ်စောမင်းထွန်းက RFA ကိုနိုဝင်ဘာလ26ရက်နေ့ကပြောထားပါတယ်။2018ခုနှစ်ဩဂုတ်လအတွင်းရခိုင်ပြည်နယ်မြောက်ပိုင်းမှာအစိုးရလုံခြုံရေးတပ်ဖွဲ့တွေရဲ့စစ်ရေးဆောင်ရွက်ချက်တွေကြောင့်ဂူတာပြင်ကျေးရွာမှာ Ranger 400ဝန်းကျင်အထိအသက်ခံရနိုင်ခြေရှိတယ်ဆိုတဲ့ဘင်္ဂလားဒေ့ရှ်ရောက်ဒုက္ခသည်တွေရဲ့ထွက်ဆိုချက်တွေရှိတယ်လို့ AP သတင်းဌာနကဖော်ပြထားခဲ့ပါတယ်။ဗိုလ်မှူးချုပ်ဇော်မင်းထွန်းကတော့ဂူတာပြင်ဖြစ်စဉ်မှာတေဆုံးသူ19ဦးရှိပြီးသူတို့ဟာအကြမ်းဖက်သမားတွေဖြစ်တယ်လို့ပြီးခဲ့တဲ့စက်တင်ဘာလက RFA ကိုဖိကြားထားပါတယ်။ကုလသမဂ္ဂကတော့လူမျိုးတွန်းတပ်ဖြတ်မှုလို့သတ်မှတ်ထားပြီးကုလသမဂ္ဂအမေရိကန်နဲ့နိုင်ငံတကာလူ့အခွင့်အရေးအဖွဲ့တွေကတာဝန်ရှိသူတွေကိုဖော်ထုတ်ရေးယူပေးဖို့တောင်းဆိုထားပါတယ်ခင်ဗျာ။ကြားပြည်နယ်အစိုးရကိုဝေဖန်ခဲ့လို့ထောင်ဒဏ်ချမှတ်ခံခဲ့ရတဲ့ KNL လူငယ်6ဦးရဲ့ပြစ်ဒဏ်ကိုပြင်ဆင်ပေးဖို့လျှောက်ထားခဲ့တာကိုပြည်နယ်အစိုးရကပြန်လည်ရုပ်သိမ်းလိုက်တယ်လို့သိရပါတယ်။ပြည်နယ်အစိုးရကခရိုင်တရားရုံးမှာနိုဝင်ဘာလ28ရက်နေ့မှာပြင်ဆင်ချက်လျှောက်ထားခဲ့တာဖြစ်ပြီးအဲ့ဒီပြင်ဆင်ချက်ကိုကြားနာဖို့ဒီနေ့ရုံးထုတ်ရမှာပြန်လည်ရုပ်သိမ်းခဲ့ကြောင်းခရိုင်တရားသူကြီးကပြောကြားခဲ့တယ်လို့အမှုကိုလိုက်ပါဆောင်ရွက်ပေးနေတဲ့ရှင့်နေစောကုတလေက RFA ကိုပြောပါတယ်။လိုက်ကွန်မြို့ကန္နာဟေဝံပန်းချံမှာကင်းနီလူငယ်တွေကန့်ကွက်ထားတဲ့ဗိုလ်ချုပ်ဆန်းကျေးရုပ်ကိုစိုက်တူခဲ့တဲ့အတွက်ကရပီနယ်ဝန်ကြီးချုပ်နဲ့စီမံပဏာဝန်ကြီးတို့ကိုနိုင်ငံရေးရာဇဝတ်ကောင်တွေကင်းနီအမျိုးသားတက်ဆက်ပေါက်တွေအဖြစ်ကင်းနီလူငယ်တွေကထုတ်ပြန်ခဲ့တာကြောင့်ပြည်နယ်အစိုးရကနိုင်ငံသားများရဲ့လွတ်လပ်မှုနဲ့လုံခြုံမှုကိုကာကွယ်ပေးရေးနိုင်လွတ်လုံဥပဒေပုံမှန်30နဲ့တရားစွဲဆိုခဲ့ပြီးမြို့နယ်တရားရုံးကပြီးခဲ့တဲ့နိုဝင်ဘာလ9ရက်နေ့ကထောင်ဒဏ်6လချမှတ်ခဲ့တာဖြစ်ပါတယ်ခင်ဗျာ။မန္တလေးတိုင်းပသိမ်ကြီးမြို့နယ်က NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်တိုင်းလွှတ်တော်ကိုယ်စားလှယ်ဦးရဲမင်းဦးကိုစီကံချုပ်ပေါက်မှုကြောင့်ဒီဇင်ဘာလ2ရက်နေ့ကစပြီးပါတီတာဝန်ကနေရက်စက်လိုက်ပါတယ်။ပြည်သူကိုအလုအကျွေးပြုရမယ့်လွှတ်တော်ကိုယ်စားလှယ်တွေအနေနဲ့ဌာနဆိုင်ရာပြည်သူလူထုနဲ့အဖွဲ့ဝင်ချင်းချင်းဆက်ဆံရမှာမောက်မှာပြောဆိုတာတွေကိုလက်မခံဘဲအားလုံးနဲ့ပြည်လည်အောင်ဆက်ဆံဖို့လိုကြောင်း NLD ပြောခွင့်ရှိသူဒေါက်တာမျိုးညွန့်က RFA ကိုပြောပါတယ်။အသေးစိတ်ကိုတော့အရေးယူခံရတဲ့လွှတ်တော်ကိုယ်စားလှယ်ကအယူခံဝင်မယ်ဆိုရင်သိရှိရမှာဖြစ်တယ်လို့လည်းပြောပါတယ်။ဦးရမင်းဦးကို RFA ကမင်းမြတ်မှုစူးစမ်းပြီးမှဆက်သွယ်လို့မရခဲ့ပါဘူး။ရန်ကုန်တိုင်းတကုံမြို့နယ်ကတိုင်းလွှတ်တော်ကိုယ်စားလှယ်ဦးကျော်စေးရပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာတက်တက်ခိုင်တို့ဟာလည်းပါတီတာဝန်ကနေရနာခံခဲ့ရပြီးဒေါက်တာတက်တက်ခိုင်ကတော့မကြသေးခင်ကပါတီအစ်စ်တစ်ခုထူထောင်လိုက်ပါတယ်ခင်ဗျာ။ကချင်ပြည်နယ်မှာတရုတ်စာသားပါဆိုင်းပုတ်ထောင်ပြီးကားပေါ်မှာတရုတ်နိုင်ငံအလံကတ်ပြီးတော့ဝင်လာသူတွေကိုဖမ်းဆီးရေးယူထားပါတယ်။နိုဝင်ဘာလ19ရက်နေ့ကဝိုင်းမွန်မြို့နယ်မှာတရုတ်အလံကတ်ထားတဲ့ကုန်တင်ကားတစ်စီးဝင်လာခဲ့တာပါ။
နိုဝင်ဘာလ18ရက်နေ့ကလည်းဖားကန့်ကြောက်စိမ့်မော်မှာတရုတ်နိုင်ငံသားမှတ်ပုံနဲ့ကိုင်ဆောင်ထားသူတဦးကတရုတ်စာသားပါဆိုင်းပုတ်ထောင်းခဲ့ပါတယ်။သူတို့နှစ်ဦးကိုလူမှုကြီးကြပ်ရေးဌာနကဗီဇာစီမင်းစည်းကမ်းချိုးဖောက်မှုနိုင်ငံတော်အထိမ်းအမှတ်များစီရင်ပြသမှုကန့်သက်ရေးအဥပဒေနဲ့ဝိုင်းမော်နဲ့ဖားကန့်ရဲစခန်းမှာအမှုဖွင့်အရေးယူထားတယ်လို့ပြည်နယ်လက်ဝကဝန်ကြီးရုံးကပြောပါတယ်။ဗီဇာစီမင်းဥပဒေအရထောင်နှံ6လကနေ9နဲ့ငွေတန်အနည်းဆုံး 1,500 အထိချမှတ်နိုင်ပါတယ်။ကချင်ပြည်နယ်မှာနေဆက်ဖြတ်တန်းခွင့်လက်မှတ်ကိုင်ဆောင်ပြီးဝင်ထွက်ခွင့်ရနေတဲ့တရုတ်နိုင်ငံသား 9,000 လောက်ရှိတယ်လို့လည်းသိရပါတယ်။ဒါအပြင်တရားဝင်အလွတ်လွတ်ခွင့်မရှိဘဲဖျဲသီးနဲ့တ िश ူးငက်ပြောဆိုင်ခွင့်တွေမှာလောက်ကင်နေတဲ့တရုတ်နိုင်ငံသားတွေလည်းအများအပြားရှိနေပါတယ်ခင်ဗျာ။ဒီနေ့ညနေခင်းသတင်းတွေကတော့ဒီလောက်ပါပဲခင်ဗျာ။အလာဖေကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်ရဲစီသူကပါ။